ုညညတောင်ကြီး live channel ရဲ့ချစ်မိတ်ဆွေများအားလုံးမင်္ဂလာပါအဆိုရင်ဒီစာအုပ်ဆောင်ပြောပြီးတော့တပ်ဒီအပိုင်းနဲ့အခုမိနစ်26မိနစ်နဲ့လည်းရောက်လာဘပါတခုမေးချင်တာပါဒီလိုမျိုးဟို interview လုပ်လို့ရှိရင်ဘပါ interview ရဲ့လူဟို interview လုပ်တမဟိုဘပါမေးရပါလေဟိုမေးခွန်းလေးခုမေး challenging question လို့မျိုးပေါ့အဲ့ဒါတွေကိုဘလို့မေးတယ်ပြမဘာကြောင့်မေးရလဲမေးခွန်းနေတော့အဲ့တော့အဲ့ဒီမေးခွန်းနေဘလို့ဖြစ်လာလဲဆိုတဲ့အပိုင်းကဘယ်ကနေစပြီးအခြေတည်လာလဲဆိုတော့ podcast တွေကိုနားထောင်တဲ့အဲ့ဒီအလေးချင်းကနေစလာအဲ့တော့ podcaster ဆိုရတဲ့ကိုအရင်မေးပါအောင်မယ် podcast ဆိုတာဘာလဲဆိုတာအရင်ပြောပြပေးဦးဟုတ်podcast ဆိုတာကျွန်တော်ရှင်းပြနိုင်တယ်တော့ရှင်းပြနိုင်မယ်ဒါပေမဲ့ဟိုဒီလို video live ဟို video လိုမျိုး video မပါဘဲနဲ့လူနှစ်ယောက်ဒါမှမဟုတ်တစ်ယောက်ဒါမှမဟုတ်တစ်ယောက်နဲ့ဟို host တစ်ယောက်နဲ့ဟိုလာပြီးတော့မှဟိုပြောတယ် guest လိုမျိုးတစ်ယောက်နှစ်ယောက် new ဆိုနှစ်ယောက်လောက်ရှိအောင်နှစ်ယောက်သုံးယောက်လောက်အဲသူတို့ပြောချင်တဲ့ topic ကိုပြောကြတာပဲ podcast ကဟိုဘာလဲအကြောင်းအကြောင်းဖြစ်နိုင်တယ်ဒီလိုမျိုးအားကစားအကြောင်းဖြစ်နိုင်တယ်အဲ politics အကြောင်းဖြစ်နိုင်တယ်အဲ့လိုမျိုးဘာဖြစ်ဖြစ်ပြောနိုင်တယ်ဒါပေမဲ့ပရိသတ်တွေကိုတခုခုကို useful ပြရမယ်ဆိုတော့တခုခုသူတို့ဟိုတင်နိုင်အောင် lesson တွေပါရှိတာတို့ပါလို့ညာတို့ပြရမယ်ဒါနဲ့အခုဒီနှစ်မှာဒါနဲ့ဒါတငယ်ချင်းတယောက်ဟို Timothy ဆိုတဲ့ကောင်လေးနဲ့ဒါတို့ငငယ်ကလေးကဟိုအထက်ဆန်းကျောင်းလေးကပြောခိုင်းငါတို့ငါတို့တဲ့ကြောင့်ရှင် podcast လောက်အောင်ဆိုပြီးတော့မှအဲ့ဒါ podcast ဒီလိုပဲဝါသနာပါတာဖြစ်ကိုဖြစ် idea လေးနည်းနည်းထွက်လာတော့တစ်ခေါက်နှစ်ခေါက်လုံးရှိတာပေါ့ငါတို့ဒီလိုမျိုးပြောဖို့လည်းကောင်းတယ်ငါတို့ပြောတာကလည်းဟိုအထက်တန်းကျောင်းကလေးကဒီလိုမျိုးစကားကောင်းကောင်းပြောခဲ့တော့ပြောလည်းပြောနိုင်တယ်နှစ်အောင်လုံးပြောနိုင်တယ်ဆိုပြီးတော့မှအဲ့လို sub record လောက်တာပေါ့ဘယ်သွားနောက်ဆုံးဒီလိုမျိုးအိုလူတွေကိုပြမယ်ဘာလို့ညာစိတ်ထဲမှာမထားခဲ့ဘူးဘာလို့မျိုးဘာဆို interview တားကိုအကူညီပေးခြင်းတော့ဘာစလုပ်ခဲ့ရလဲတားကကြတော့အော်နှင်းအောင်လုံးဒီလိုမျိုးစကားပြောရလဲကြိုက်တယ်တအားလို့တငယ်ချင်းဟို bonding နည်းနည်းလေးရတာပေါ့အဲဆိုအခြေဆက်ရှိတယ်အခြေဆက်နည်းနည်းလေးဆက်ရှိတာပေါ့ဒါတော့ college တော့ college မတူဘူးဆိုတော့ဒီလိုမျိုးဟို contact စကားဆက်ပြောဖို့ဟိုအမြင်ပြောဖို့သိမလွယ်ဘူးလေအဲလိုမျိုး podcast ဖြစ်တာတော့ now ဘပားလိုမျိုးဘပားဆိုလို့ရှိရင်ဒီလိုမျိုးဆက်တွေပါရတာဒီလိုမျိုး studio နည်းနည်းနည်းထောင်မီပါဒါဆိုလို့ရှိရင်ဒါတငယ်ချင်းနည်းနည်းသူတို့က coding နေပါနည်းနည်းတော်တော့ဒါ website ထောင်မီလိုက်တယ်အဲ့ website ထောင်ပေးလိုက်တော့နောက်ဆုံး server colony နဲ့နည်းနည်းများလာတော့တာသိငယ်ချင်းတွေငါတို့ဒီလိုမျိုး podcast တခုရှိတယ်ဆိုပြီးတော့မှဟိုကျင်ညာလိုက်တာဟုတ်ပြီအဲ့ဒီ podcast ကိုဟိုကျွန်တော်ကဘာကြောက်မလို့နားထောင်ချင်လဲဆိုတော့ number 1 english listening လို့ကျင်လို့ number 2 သူတို့ပြောလိုက်တဲ့ information တွေကိုကျွန်တော်ကသိချင်လို့ number 3 သူတို့ပေးလိုက်တဲ့စိတ်ခွန်အားတက်ကြွစေတဲ့ motivation speech တွေကိုကျွန်တော်နားထောင်ချင်လို့အဲ့လိုနားထောင်ခံများလာတော့သူတို့ podcast မှာဘာတစ်ခုရှိလဲဆိုတော့ကိုယ့်ရဲ့ signature make ခွန်းဆိုတာရှိတယ်။တချို့လည်းရှိတယ်တချို့လည်းမရှိဘူး။အဲ့တော့ဘာသူပဲ interview လိုက်ဒီ make ခွန်းနဲ့စုံတယ်ဒီ make ခွန်းနဲ့စတယ်အဲ့လိုမျိုးရှိတယ်။ပြီးတော့ဒီတချင်းပဲအမြဲတမ်းဖွင့်တယ်ဒီ music နဲ့စလာလို့ရှိရင်ဘာလာမယ်ဟို music နဲ့စလာရင်ဘာလာမယ်အဲ့လိုမျိုးရှိတယ်။တခဏပြောလို့ရတာ podcast စတော့ညီရဘာအမြင်လဲအော်တချင်းလေးထိုင်ကောင်းမယ်ဘာလို့ညာတို့ဟိုလောက်ဖူးတော့ feedback နည်းနည်းပေးရပါဒါလည်းအဲ့ဒါနည်းနည်းသင်ယူပါ။ဟောအဲ့ဒီကနေစပြီးတော့မှအော် okay ငါဒီလိုမေးခွန်းလေးတွေငါထည့်ချင်တယ်ပေါ့ဆိုတော့လူတွေကဘာပြောဖြစ်လဲဆိုတော့ကိုကြီးတောင်ကြီး live channel ကိုကြည့်လိုက်တာနဲ့သူတို့ကဒီမေးခွန်းမေးမယ်ကြိုတိနေပြီးသားအဲ့တော့ဟိုမေးခွန်းဖြေတဲ့လူကဘာဖြေမလဲဆိုတော့သူကကြိုတိကြအဲ့ဒါကဟိုဆွဲဆောင်မှုတစ်ခုပဲဒါပေမဲ့အဲ့မေးခွန်းထဲမှာဟိုရင်ထဲမှာခံစားပြီးတော့မှမေးရတဲ့မေးခွန်းလေးတစ်ခုပါတယ်အတသားကိုပါပြောပြဟုတ်ကဲ့ဗျာဟောမေးခွန်းလေးခုလောက်ကတော့ interview ကိုချိန်ဘူးရဲ့လူတွေတော့ဟိုကြားဘူးသိဘူးမှဖြစ်ပါတယ်ထိတ်ဆုံးမေးခွန်းကဘာလဲဆိုတော့အသက်60မှာဘာဘယ်လိုမျိုးဘဝကိုရချင်လဲဆိုတော့မေးခွန်းကိုမေးတယ်မသက်60ဟုတ်နော်ဟုတ်အဲ့ဒါဘာလို့မေးလဲဆိုတော့တကယ်တမ်းပြောရင်ကျွန်တော်အဖေကိုသတိရလို့ဗျာကျွန်တော်အဖေကတားရဲ့အန်ကုန်းပါနော်တားရဲ့အဖိုးကအရင်တော့ခဏပြောခဲ့တယ်ငားတဲ့အဲ့တူအသက်60မရောက်ခင်တော့ပါနော်သူအသက်60ပြည်တာနေတဲ့ဒီအဲ့အလုပ်တွေလည်းမလုပ်တော့ဘူးအကုန်လုံးလည်းမလုပ်တော့ပါနဲ့ဘုံချောင်းမှာတဲ့ဒီဒုက္ခရောက်တဲ့လူကိုသွားကူညီမယ်တဲ့ဒါပေမဲ့အဖေကအပားပါနော်အဲ့လိုအချိန်တိုင်ခင်ပဲလေဖြတ်သွားပြီးတော့မှသူအဲ့လိုတန်တန်မာမာမဖြစ်တော့တဲ့အနေထားကိုရောက်သွားသူအိမ်မှာပဲနေလိုက်ရတယ်သူအဲ့လိုသူမလုပ်ခဲ့အောင်ဟုတ်ကဲ့
မလုပ်ခဲ့ရအောင်အဲ့တော့သူသူများကိုပြောနိုင်တဲ့ဇာတ်ကားတွေလည်းလေးဖြတ်ထားတဲ့ခါကျတော့တိတ်မပြောနိုင်တော့ဘူးသူများတွေနဲ့တွေ့နိုင်ဖို့လည်းတော်တော်လာလာတိတ်မလုပ်နိုင်တဲ့အချိန်မှာအဲ့မှာအရန်အားနေရတယ်အဲ့ဒါကြောင့်မလို့ဘာကိုတွေးမိလဲဆိုတော့ဩငါအသက်60မရောက်ခင်မှာငါလူတွေဘယ်လိုကိုညီမလဲဆိုတော့ကိုငါတိရုံနဲ့မရဘူးသူများကသတိပေးခြင်းလေနော်အသက်60ဆိုတော့လူတွေကနားပြီလေဟုတ်မလားဆိုတော့ဥမာတားကအင်တာဗျူးဖြေတယ်ဟုတ်တားကိုမေးလိုက်အနည်းဆုံးတော့စဉ်းစားမိပါပဲဩအဲ့အတွက်ပြင်ဆင်လို့ရမလားဆိုတဲ့သဘောမျိုးပါစီချင်လို့အဲ့တော့တစ်ချက်ကိုနှစ်ချက်ပြအဖေကိုလည်းသတိရတယ်အဖေမလုပ်ခဲ့နိုင်တာကိုလည်းဟိုပပဟိုဆက်ပြီးတော့ကိုဒီလိုမျိုးဟိုလှုပ်ချင်တယ်ပေါ့နော်ပြီးတော့တစ်ဖက်အင်တာဗျူးဖြေတဲ့လူကိုလည်းအေးအချင်းနောက်မကြခင်မှာကို့ဘွားတဲ့ပြင်ဆင်စရာရှိတာပြင်ဆင်အစီအစဉ်ချစရာရှိတာချစီမံကိန်းဆွဲစားရှိရဆွဲလုံးစရာရှိတာကိုဖြစ်အောင်လုပ်ဆိုတဲ့သဘောမျိုးသတိပေးရှင်တဲ့အတွက်အိမ်မေခွန်မပါမဖြစ်ထိတ်ဆုံးကမေးတယ် challenge ချင်းမေခွန်လို့ပြောချင်တာဒါတကယ်ဟိုဗာလေ inspiring ပေါ့ inspiring ဆိုတာဘာလို့ပြောအတူယူဖို့ကောင်းတယ်အတူယူဖို့ကောင်းတယ်ဟိုမေခွန်လူတွေအကုန်လုံးလူမျိုးစဉ်းစားတင်တာဟိုအသက်60ကျော်ကြာပါဘယ်လိုဘယ်လိုဖြစ်ချင်လဲဆိုအခု interview ကလည်းနည်းနည်းအချိန်ရောက်လာပြီဆိုတော့ဒါနောက်ခုနောက်ဆုံးမေးချင်တဲ့မေခွန်ကဗာလေဆိုတော့အဲ့မေခွန်ဘာကိုပြန်မေးချင်လဲအတက်60ဘဘာအတက်60ရောက်လို့ရှင်ဘဘာဘလို့ဘဘာဖြစ်စီရှင်ဘလို့ဘဘာနေခဲ့ရှင်အာအဲ့ဒါတော့ခံရပြီမိကွန်တရဆိုအဲ့ဒါမျိုးပါအဲ့တော့ကျွန်တော်ကအတက်60မှာဘာလုပ်ချင်လဲဆိုတော့ဟိုအရင်အင်တာဗျူးအယောက်၄50ဖြည့်ထားသလိုပဲကျွန်တော်ကိုယ်တိုင်လည်းဘယ်တော့မှရုံရုံကန်ကန်ကျွန်တော်မလုပ်ချင်ဘူးကျွန်တော်လူတွေကိုအခုတည်းပို့ပြီးကူညီချင်တယ်ပြောကျွန်တော်ဟိုတားရတမိတွေပူစရာမလိုတော့ဘူးဆိုတဲ့ခါကြလို့ရှင်ပို့ပြီးတော့လူမှုအချို့ပြုလုပ်ငန်းတွေလုပ်ချင်တယ်အပီရနဲ့ဒီသာသနာရေးဖက်ဘာသာရေးဖက်ကိုလည်းပို့ပြီးတော့မှထိရောက်လှုပ်ချင်တယ်ပြီးတော့မှဟိုကျွန်တော်ရဲ့ဟိုမိသားစုအကြီးပေါ့နော်ကျွန်တော်အမေရှိတယ်အမေနားလည်းကျွန်တော်သွားနေချင်တယ်အလုပ်ဆက်လှုပ်ချင်တာတွေတော့အများကြီးပဲအဓိကတော့ဒီကျွန်တော်တို့ကိုယ်တမိုင်းမှာဘာထားခဲ့ပလဲဆိုတဲ့အပိုင်းကိုကျွန်တော်အာယုံစိုက်ပြီးလှုပ်ချင်တယ်လို့ဖြည့်ချင်ပါတယ်အဲဆိုရင်ဒီလိုမျိုးကျွန်တော်ဒီနေ့ဟို interview လုပ်တော့ချုံမေကွန်းနေပါလေဥပမာလို့ဒီလိုမျိုး interview မလုပ်ရလဲကြတော့မေကွန်းနေပါလေမေးတာတို့နည်းနည်းလိုပါလို့ရှင်လေဟိုပါလေနည်းနည်းလိုပါလို့ရှင်လေလက်ခံပါတီးခံပေးပါတီးခံလေပါမပါအခုဒါပြီးလို့ရှင်မပါလေကိုယ်က wrap up လုပ်လို့ရတာပေါ့ဒါမဲ့အပါဒီလိုမျိုးပထမဆုံး interview မလုပ်ဘဲနဲ့ interview or PR ဆိုဘလို့ခံစားရ interview PR ရတာတော့ဘလို့ခံစားရလဲဆိုဟိုပြောတာပေါ့ကို interview ကိုမေးတယ်ဆိုတော့ကို့အကြောင်းသိချင်လို့လေဟုတ်တယ်တနည်းအားဖြင့်ကို့အကြောင်းကိုဒီ viewers တွေကိုကြည့်နေတဲ့လူတွေကိုဟိုခံစားသိချင်လို့ဟိုရင်ပတ်ချင်းကိုချိတ်ဆက်ပေးတာလို့ယူဆတယ်အဲ့တော့ရင်ခုန်တာပေါ့အကိုတိုင်းမေးတာဆိုတော့ရှင်းတယ်လေကိုကကိုကအခုတူတူဘာဖြစ်နေဖြစ်ကိုကနောက်မေးခွန်းစဉ်းစားနေပြီအဲ့အဲ့လိုမျိုးလဲဆိုတော့ရှင်ပြီးတော့အာမေးခွန်းစဉ်းစားစရာမလိုဘူးပေါ့အခုဆိုလဲစဉ်းစားတာပဲခုတားမေးတဲ့မိခွန်းတွေတကယ်တမ်းပြောရင်လွယ်တဲ့မိခွန်းဒီပါတယ်လို့ခက်တဲ့မိခွန်းလည်းပါတာပဲဟုတ်တချို့ဆိုရင်ကိုပြောတဲ့စာများမှန်ရဲ့လားကိုရဲ့ခံစားချက်ကလွန်သွားမလားကိုခံစားချက်တွေကိုရဲ့စီနာရီရောပါပါမလားအဲ့လိုမျိုးတွေစဉ်းစားရတာပေါ့ဘာပဲပြောအရင်ရင်ခုန်တယ်အခုကျွန်တော်အင်တာဗျူးဖြေခွင့်ရအတွက်လည်းကျေးဇူးတင်တယ် Okay အဲ့ဆိုရင် now comment တွေပါတယ်စကြည့်ရင်ဟိုကိုဇွေတင်ဆိုတာဒီ US မှာကျောင်းသားတွေရဲ့ living cost အကြောင်းသိလားတဲ့ဘလောက်မှန်ဆိုတာအတားနည်းနည်းဖြေပြလို့ရတယ်ရလား Okay ဒါဖြေ You say ဟိုကျောင်းသား living cost ကဘလို့လဲဆိုတော့အခုအဲ့လားမင်းကဖြေဖို့ကနည်းနည်း directly ဖြေဖို့ခြေပြန့်လို့နဲ့တိုင်းခြေပြန့်တယ်ဘာဖြစ်လဲဆိုတော့ကျောင်းသားကျောင်းတက်ရမယ်ဒါပေမဲ့အဲကျောင်းတက်တာဟိုကျောင်းသားမှာနေဖို့တနည်းရအဲ့ဒါလည်းပေးရမယ်အဲဆိုတော့အဲ့လိုပေးရမယ်တယောက်တည်းဆိုလို့ရှိရင်အလုပ်လုပ်ရမယ်ဒါမှမဟုတ်ကျောင်းသားပဲတန်ရက်လုပ်မယ်ဆိုလို့ရှိရင်ကျောင်းကနေ scholarship ရတာတော့မိဘတွေပတ်စံပေးရမယ်ဆိုတော့အများကြီးပုံတည်တယ်ဒါပေမဲ့ကိုယ့်အောက်လာတတ်မယ်ဆိုရင်တော့ကိုယ့်အောက်လည်းကျောင်းအတွက်ပတ်စံပေးမယ်ဆိုရင်တော့အလုပ်တွေပါရတော့လုပ်ရမှာဘယ်လောက် exactly တဲ့ဆိုတော့ပြောလို့တော့သိမလွယ်အဲ့ဆိုရင်ပပအဲ့ loading ရဲ့တသားပြောတဲ့ပြင်ပကနေပြောကိုမြန်မာပြည်ကလာတက်မယ်ဆိုတာနေသားမျိုးခမန်းကြီးပြောကြည့်မယ်နော်အဲ့တော့အခုမှဒီလိုဒီကယ်လီဖိုးနီးယားဖက်ဆိုလို့ရှိရင်အခုကျောင်းကောင်းတွေရှိတယ်တကယ်နာမည်ကြီးကျောင်းတွေတွားမှမျိုးမဟုတ်ဘဲနဲ့အခုမြန်မာပြည်ကနေလာတက်များတယ်အခုဆန်ဖရန်စစ္စကိုဘေးနားမှာရှိတဲ့ဒေးလီစီးတီးလိုမျိုးဒေးလီစီးတီးမြို့မှာ၄စိတ်နားမှာရှိတဲ့
Skyline College ဆိုတာရှိတယ်အဲ College ဆိုတာလည်း University ကိုဆက်သွားလို့ရတာပါเนาะအဲအเจ้าမှာတက်မယ်ဆိုလို့ရှိရင်အခုကျွန်တော်နေတဲ့ဒီ San Francisco ဒေသတစ်ခုမှာအဲအเจ้าကဈေးသက်သာဆုံးပဲသူစီမှာတက်မယ်ဆိုရင်အာတနစ်ကိုကျောင်းလခပေါ့เนาะကျန်တဲ့ကုန်ကြမ်းစည်တွေသွားလာစည်တွေကိုသုံးရစည်တွေမပါဘူးကျောင်းလခအသက်သာဆုံး8000ကနေ2000ခွဲလောက်တိရှိပါတယ်အဲ့ဒီသူ့ရဲ့ margin ကအကျယ်ကြီးပဲအဲ့ဒီအပိုင်းကိုဆွေးနွေးပြန်ဆိုလို့ရှိရင်စာတွေအဲထဲမှာဆွေးနွေးလို့ရတယ်တကယ်တမ်းမြန်မာပြည်ကနေပြီးတော့ဝန်ဆောင်မှုကောင်းကောင်းပေးပြီးတော့မှပြီးတော့သူတို့အခချင်းတွေနည်းနည်းပဲယူပြီးတော့မှဆောင်ရွက်ပေးနေလူတွေရှိတာလေ agency ရေးတဲ့ကောင်းကောင်းမွန်မွန်တွေအများကြီးထွက်လာပြီးအဲ့ဒီအပိုင်းမှာမေးကြည့်ပါလို့ကိုကမေးပါများစကားရကိုမေးမှပဲကိုသိမှာလို့ okay အဲ့ဒါချာမေးကိုနေရတခြားမိကုန်းနဲ့တိတော့မရှိတော့ဒါမဲ့ဟိုမိကုန်းနဲ့မရှိရင်လည်း comment တွေထဲမှာဒီလိုမျိုးဟိုအဖေနဲ့ဒါနဲ့ interview ပြန်လုပ်တာအားပေးလူအများကြီးဆိုတော့လည်းဒါကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဆိုတော့ဒီ interview အပိုင်းအခုမိကုန်းအတက်ဝင်လာနောက်ဒီအပိုင်းနည်းနည်းလေးရှိတာနောက်အပိုင်းမှာပြင်ရမယ်ဟုတ်အခုဖြေလိုက်မယ်အခုဖြေလိုက်ဟိုကိုအားကြီးကအွန်နီတို့မိသားစုက US ကိုဘလို့အခြေချဖြစ်ခဲ့တာလဲမိသားစု light နေထိုင်ခွင့်ကိုဘလို့ရခဲ့တာလဲတိပါရစီတဲ့ဆိုတော့ဒါအမြဲဘာဘွားရေးတဲ့ကိစ္စမဟုတ်လားအမြဲပါတယ်ကိစ္စဟောအခုအချားဖြစ်ပါတော့အဲ second 30လောက်နေဖြစ်ပြပါဦးညီတို့ကဦးညီတို့အမအနေခေါ်တာပါမောင်နှမချင်းချင်းခေါ်တဲ့ F4 visa နဲ့ရောက်လာတာပါလူ၄ယောက်ရောက်လာပါတယ်အဦးညီတို့မိသားစု၄ယောက်လို့အကောင်လုံးပါလာတယ်ပြီးတော့နေထိုင်ခွင့်ဘယ်လိုရခဲ့လဲဆိုတော့ဒီမှာနိုင်ငံသားနေခေါ်လိုက်တဲ့ခါကျတော့ဦးညီတို့လည်းအချိန်တစ်ခုစောင့်ရတယ်စောင့်ပြီးတော့မှနိုင်ငံသားပြန်ရပါတယ်ဒါကတော့အတူဆုံးဖြေပါအဲ့တော့ဘယ်လိုအနေနဲ့ပြောင်းရွှေ့လာတယ်လဲဆိုတော့ new immigrant အသစ်ပြောင်းရွှေ့အခြေချသူအနေနဲ့ရောက်လာတာပါခင်ဗျာအမှနောက်တစ်ခုဝင်လာဟိုမာရတီဦးညီနဲ့စွမ်းကျေးဇူးပါနော်ဟိုတားကလည်းဒီလိုမျိုးဟို interview လောက်ရတော့လေ interview host လောက်ရတော့လေဒါနည်းနည်းဟိုတင်ယူရတော့ experience ရတာပေါ့ဒါလေမပါဘူးလေကျေးဇူးတင်ရမယ်ဆိုတော့မပါဒီဘိုင်းနည်းနည်း wrap up လေးလုပ်ပြန်လို့ရလာမှာဟုတ်ပြီအခုလို့ကြီးစုပြည့်ရတဲ့အတွက်ကျွန်တော်လေးဖြည့်ခွင့်ရတဲ့အတွက်ဒါကလေမေးခွင့်ရတဲ့အတွက်မြန်မာလိုများများပြောတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နော် तू ကတော့သူ့ရဲ့နောက်တစ်ခုပြောချင်တာက तू လုပ်တဲ့ podcast ဆိုတော့အင်္ဂလိပ်လိုပြောတာပါတချို့အပိုင်းတွေကျွန်တော်နားမလည်တဲ့ဘိုင်းလည်းအများကြီးပါတယ်ဒါသူတို့ကုဒီနိုင်ငံမှာကြီးရဲ့လူတွေသူတို့ချင်းချင်းပဲနားလေတဲ့စကားတွေလည်းပါတယ်ကဲဟိုနောက်ဆုံးတစ်ခုမိခွန်းဖြေလိုက်ပဲကိုရီးယားမတ်ရွှေမိုးတားလာဖတ်လိုက်မတ်ရွှေမိုးတားမြန်မာစကားပြောတဲ့အခါတခါတလေဗာလဲထိနေတာမျိုးထိနေတာမျိုးဗာပြောရမယ်မတိတာမျိုးဖြစ်တလားတော့ဩတိတ်ကောင်းတဲ့မိခွန်းပါဩအမြဲတမ်းဖြစ်တာဗောဟိုဇကလုံးနေဟိုအမြဲတမ်းပမာဏမပြောနေတော့တခါကျရင်ဗာပြောရမယ်ရှာဖို့ခက်တာ哦ရောရှာဖို့ခက်တယ်ဒါမဲ့ဒီတိုင်းအင်္ဂလိပ်လို public speaking ပြောတယ်လို့ညွှန်မယ်ဒီလိုဖြည်းဖြည်းပြောပြီးတော့မှတခြားစဉ်းစားပြီးတော့ပြောတော့နည်းပိုလွယ်တာဘောဒါမဲ့တချို့စကားလုံးတွေဒါမေးတော့အင်္ဂလိပ်လိုနည်းနည်းထည့်ပြောလိုက်တော့လည်းပိုလွယ်တာဘောဒါမဲ့ဒါရိုးရိုးဆိုလို့ရှင်ပြောရင်တော့နည်းနည်းထစ်ဒါမဲ့ interview တွေပါလေလုပ်ရင်တော့တိတ်မထည့်ပါဘူးလို့လည်းမသိရိုးရိုးပြောရင်တော့မှနည်းနည်းပိုထစ်တယ်ဟွန်းဟွန်းဟုတ်ကဲ့မရှိမို့မိခွန်းမိရကျေးဇူးတင်ရနော်အခုနောက်တစ်ယောက်မိခွန်းပပားမဲ့ဖတ်လိုက်မယ်ဣယန်ဆန်ကမိရဥညညာနိုင်ငံသားဖြစ်ပြီးသားတယ်ဥညညာမြန်မာပြည်ကိုချစ်တဲ့အတွက်နိုင်ငံသားမယူသေးပါဘူးခင်ဗျာနိုင်ငံသားယူလို့ရပါတယ်မယူသေးပါဘူးခင်ဗျာလက်ရှိမြန်မာနိုင်ငံသားပါပဲပတ်စပို့နဲ့နေရပါဟုတ်ကဲ့အခုဟုတ်ပြီဒီပပားဖြေခွင့်ရတဲ့အင်တာဗျူးဖြစ်တဲ့ခါကျတော့ထူးခြားတယ်ဒီအင်တာဗျူးကိုထူးခြားလို့အဆုံးတိုက်မကောင်းလားဟုတ်ကဲ့နော်ဟုတ်အဲဘယ်လိုထူးခြားအဆုံးတတ်မလဲဆိုတော့English လို့ပြောပြီးအဆုံးတိုက်အောင် Oh in English all of it as in English လောက်ကောင်းအောင်ပြောမှာ Okay ဆိုတော့ငါလည်း English လို့ပြောမယ် Okay ငါတော့မင်းလောက်မပြီးဘူးเนาะငါရှမ်းပြည်လာဆိုတော့ဟိုပဲပုံနဲ့နန်းနဲ့တူပူနေနန်းနန်းနဲ့ဒါလည်းရှမ်းပြည်လာပဲရှမ်းပြည်တောင်ကြီးမှမွေးခဲ့တာယူ Okay let's wrap it up Okay I just wanted to say thank you to the audience thank you for watching this interview that I posted I'm very happy to have had my father attend this interview today even though it's on his own channel this has definitely given me a lot of experience speaking in Burmese in terms of being an interview host and I hope that you know you got to learn a little bit about my dad because for a long time he's been
wanting to do this, and I just haven't had really the time or the schedule to really work this out with him, but I'm really glad that he was able to do this because he's usually the one that's interviewing all the time. So I'm really glad that he got a chance to speak his mind instead of, you know, always having to write or always having to be the one that asks questions. So I'm really thankful to have gotten the chance to do that too. And thank you for interviewing me for this time, you know. So every time I get a chance to talk about themselves, I'm asking questions for on their behalf, right, to let them answer my question, also let their fans know what right. they're thinking in their heart. Right. So now I'm getting a chance for once in a lifetime chance in 2 years that you interview me. Right. And because you're learning Burmese so well in now, yeah. So I'm learning English too. So yeah. Like we are helping each other and right. we merge the difficulty together. We right. solve the problems right here. Right. So which is a good thing also. And we got a chance to advertise my book also. Please subscribe to my YouTube channel. Yeah. And also please support the book if you don't mind, okay? Yeah. So just 5,000 just is very, very, it's common in Burma right now. So right. like, don't be so frustrated about if you can buy the book in Yangon, if you can buy the book in Mandalay, don't worry about it. You can order to the publisher. Right. Okay. To deliver. Yeah. So it will ship to your door. Don't worry about that. So as you can see, Baba, I live in England. Join in. Think my boy out in the interview. England, my boy. That mean, my boy be that. My boy also my boy. No, it's very good. That Baba, my boy, that my Baba, I English, my boy. That I go long now. That Baba, my boy, that I go long gone. So we're gonna wrap this up now. This is the end of the interview. We will have a part two. Where we're going to be having a more traditional style where my dad will be interviewing me because it's been a while since I've been on his channel. So yeah, about. Okay, aku lo jishu bi ye twe a long jishu tin ma le khmyar set le bi daw ma sa yi daw phat bi ba interview lo daw chi bi ba YouTube ma le twa bi daw ma subscribe lo bi ba sa au le we bi ba a long go jishu tin mu le ma yat tan set bi jishu tin ni ma khmyar jishu tin ma le bye bye. အခုလောကိုညင်ညင်တောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုစိုက်နှစ်တက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားလူတွေကြည့်ရှုနိုင်အောင်ကြံလဲမျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ